င်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကကြိုဆိုပါရစေဒီကနေ့မြန်မာတက္ကသိုလ်1389ခုနှစ်နော်ဒလာဇန်17ရက်နေ့ခရစ်တက္ကသိုလ်2019ခုနှစ်နိုဝင်ဘာလ29ရက်ဗုဒ္ဓဘုရင့်အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုတော့စင်ခေါ်မှုတစ်ခုချင်းစီတိုင်းအတွက်ခွန်အားစိတ်ရှိတိခံမှုနဲ့ရင်းရင်းမှုတွေလိုအပ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ပြောကြားလိုက်တဲ့သတင်းအတူရှင်တွဲနေထိုင်ရေးပေါ်ဆောင်တဲ့လုပ်ငန်းစဉ်မှာမြန်မာနိုင်ငံမှာရှိတဲ့ဘာသာရေးအဖွဲ့အစည်းများအတွင်တတိတခြားတာဝန်ရှိနေတယ်လို့ပုံရံမင်းကြီး Francis ကပြောကြားလိုက်တဲ့အကြောင်းဒေတာဖွံ့ဖြိုးရေးအတွက်ပြည်내အတွင်းကထွက်ရှိတဲ့တန်ဇာတာတွေခွဲဝေသုံးစွဲခွင့်ရရှိရေးအတွက်ရခိုင်ပြည်내လွှတ်တော်မှာအဆိုတင်သွင်းခဲ့တဲ့ပြင်စားတဲ့သတင်းတွေနဲ့အတူအခြားထူးခြားတဲ့ပြည်တွင်းကသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမဆုံးအနေနဲ့မြန်မာနိုင်ငံကစိန်ခေါ်မှုအများပြားနဲ့ရင်ဆိုင်နေရပြီးစိန်ခေါ်မှုတစ်ခုချင်းစီတိုင်းအတွက်ခွန်အားစိတ်ရှည်တည်ခံမှုနဲ့ရင်းရင်းမှုတွေလိုအပ်တယ်လို့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။နေပြည်တော်မှာပုံရံမင်းကြီး Francis မိတ်ကွန်ပြောကြားတဲ့အခါမှာနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောကြားတဲ့ကြိုဆိုနှုတ်ခွန်းဆက်စကားထဲမှာအဲ့ဒီလိုထည့်သွင်းပြောကြားသွားတာဖြစ်ပါတယ်။ပြည်သူတွေရဲ့အခွင့်အရေးတွေကိုကာကွယ်ခြင်းစိတ်ရှည်တည်ခံမှုကိုမွေးမြူခြင်းနဲ့အားလုံးအတွက်လုံခြုံမှုကိုအာမခံပေးနိုင်ခြင်းဖြင့်မတူကွဲပြားမှုတွေရဲ့ပေါင်းဆက်အလှတရားကိုပေါ်ဆောင်နိုင်မှုတောင်းဝင်ဟာအစိုးရရဲ့ရည်မှန်းချက်ပဲဖြစ်ပါတယ်လို့ဒေါအောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်ခင်ဗျာ။ပြည်လဲကြည်တင့်မြတ်ရေးနဲ့အတူရှင်တွဲနေထိုင်ရေးပေါ်ဆောင်တဲ့လုပ်ငန်းစဉ်မှာမြန်မာနိုင်ငံမှာရှိတဲ့ဘာသာရေးအဖွဲ့အစည်းများအတွင်တည်ကြားတောင်းဝင်ရှိနေတယ်လို့ပုံရံမင်းကြီးကပြောကြားခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံအနေနဲ့ငြိမ်းချမ်းရေးရရှိဖို့ကြိုးပမ်းနေစဉ်မှာပြည်ပခါတွေကြောင့်ဖြစ်လာတဲ့တရားဒဏ်ချက်တွေကိုကြေအေးခြင်းနဲ့ကုသခြင်းတို့ဟာအရေးကြီးဆုံးနဲ့နိုင်ငံရေးနဲ့ဘာသာရေးလုပ်ငန်းစဉ်ဖြစ်တယ်လို့ပုံရံမင်းကြီး Francis ကမနေ့ကနိုဝင်ဘာလ28ရက်နေ့နေပြည်တော်မှာပြောကြားခဲ့တဲ့မိကွန်းမှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။ဒီစိန်ခေါ်မှုတွေကိုကင်တွယ်နိုင်မှုမြန်မာအစိုးရရဲ့ကြိုးပမ်းဆောင်ရွက်မှုတွေကိုသူ့အနေနဲ့နှစ်သက်အားရကြောင်းဖော်ထုတ်ပြသဖို့ပဲရှိတယ်လို့ပုံရံမင်းကြီးကပြောကြားခဲ့ပါတယ်ခင်ဗျာ။မြန်မာနိုင်ငံကိုအလဲပတ်ခီးစဉ်အဖြစ်ရောက်ရှိနေတဲ့ဗာတီကန်သာသနာပိုင်ပုံရံမင်းကြီး Francis ဟာသူ့ရဲ့တရက်တာနေပြည်တော်ခီးစဉ်အတွင်းမြန်မာအစိုးရရဲ့လှုပ်ဆောင်ချက်တွေအပေါ်အားရကြောင်းမှတ်ချက်ပြုပြောကြားခဲ့ပါတယ်။ဒီသတင်းကိုတော့ MCN နေပြည်တော်သတင်းတော့ဖြိုးသက်ပိုင်မြင့်ကပေးပို့ထားပါရခင်ဗျာ။ပုံရံမင်းကြီး Francis ဟာနိုဝင်ဘာ28ရက်ကတရက်တာနေပြည်တော်ခီးစဉ်အဖြစ်နေပြည်တော်ကိုရောက်ရှိလာပြီးလေစိမ့်နဲ့လမ်းတစ်လျှောက်မှာတော့ရိုမန်ကက်သလစ်ဘာသာဝင်တထောင်ကျော်ကပုံရံမင်းကြီးကိုလာရောက်ကြိုဆိုကြပါရဲ့။အရင်နောက်မှာတော့ပုံရံမင်းကြီးကနိုင်ငံတော်သမ္မတဦးတင်ကျော်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့နဲ့တွေ့ဆုံခဲ့ပြီးငွေမှ28ရက်ညနေပိုင်းမှာတော့နေပြည်တော်ရှိ MICT2 မှာပုံရံမင်းကြီးကမိကွန်းပြောကြားခဲ့တာဖြစ်ပါတယ်မြန်မာလက်ရှိအချိန်တွင်မြန်မာနိုင်ငံအနေဖြင့်ငြိမ်းချမ်းရရှိရန်ကြိုးပမ်းနေချိန်တွင်ထူပတိဝကဖြစ်စဉ်များကြောင့်ဖြစ်ပေါ်လာသည့်တရားဒဏ်ချက်များအားပြည်ချင်းနှင့်ကုသခြင်းဒီကိစ္စမှာအရေးကြီးဆုံးနိုင်ငံရေးနှင့်ဘာသာရေးဦးစားပေးလုပ်ငန်းများမှအမြင့်ဆုံးသောလုပ်ငန်းစဉ်တစ်ခုဖြစ်ရပါမည်။ထို့စိန်ခေါ်မှုများကိုကင်တွယ်နိုင်ရန်အစိုးရ၏ကြိုးပမ်းဆောင်ရွက်ချက်များကိုကျွန်ုပ်အနေဖြင့်နှစ်သက်အားရကြောင်းဖော်ထုတ်ပြသရန်သာရှိပါတော့သည်။ဒါအပြင်ပြည်တွင်းငြိမ်းချမ်းရေးဆောင်ရွက်မှုတွေထဲမှာပြည်လုံးငြိမ်းချမ်းရေးညီလာခံဟာမြန်မာပြည်သူတွေအတွက်အကြမ်းဖက်မှုတွေကိုခြုံငုံနေဖို့အပြန်အလှန်ယုံကြည်မှုတွေအတွက်ပြုလုပ်ရတဲ့ညီလာခံဖြစ်တယ်လို့လည်းပုံရံမင်းကြီးကပြောဆိုမိန့်ကြားပါတယ်။ဆိုရည်ဂျိုဘန်ဆောင်ရွက်မှုတွေကအထူးသဖြင့်ပြည်လုံးငြိမ်းချမ်းရေးညီလာခံသည်အကြမ်းဖက်ခြင်းကိုခြုံငုံစေဖို့အပြန်အလှန်ယုံကြည်မှုပြီးဆောင်နိုင်ဖို့နဲ့မြန်မာနိုင်ငံအတွင်းမှာမိတင်းနေထိုင်သူအားလုံးကိုခွင့်ရေးများကိုလေးစားမှုရှိစေရန်တိုင်းသာအဖွဲ့အစည်းအသီးသီးကကိုယ်တည်းရီကိုဖိတ်ခေါ်ကသွေးနှွေးစေသည့်ညီလာခံဖြစ်သည့်ပုံရံမင်းကြီး Francis အနေနဲ့သူ့ရဲ့မိကုံးတွင်မှလက်တလုံးနိုင်ငံတကာကအာယုံဆိုင်နေတဲ့ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးထည့်သွင်းပြောကြားခြင်းမရှိခဲ့သလိုရိုဝင်ဂျာ၃လုံးကိုလည်း၃လုံးငယ်ခြင်းမရှိတာကိုလည်းတွေ့ရပါတယ်ပုံရံမင်းကြီးအနေနဲ့သူ့ရဲ့တရက်တာနေပြည်တော်ခီးစဉ်ပြီးငွေမှ28ရက်ညနေမှာတော့ရန်ကုန်သို့ပြန်လည်ထွက်ခွာသွားတာဖြစ်ပါတယ်ခင်ဗျာရခိုင်တပ်မတော် AA နဲ့တမတော်တို့တိုက်ပွဲဖြစ်ပွားမှုကြောင့်ချင်းပြည်နယ်က
ရွာသူရွာသားပေါင်း 1,300 ခန့်အိန္ဒိယဘက်ထွက်ပြေးခဲ့ရတယ်လို့အိန္ဒိယမီဒီယာတွေကဖော်ပြထားပါတယ်။စစ်ပေးကြောင်အမျိုးသားအမျိုးသမီးနဲ့ကလင်းငယ်တွေကအိန္ဒိယဘက်အရှမ်းမှာရှိတဲ့မီဆိုရန်ပြည်နယ်တောင်ပိုင်းကရွာလေးရွာမှာလာရောက်ခိုလုံကြတာဖြစ်ပြီးမီဆိုရန်အာဏာပိုင်တွေကလည်းကူညီပေးနေပါတယ်။စစ်ပေးကြောင်သူတွေဟာရှင်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်နဲ့တိဆက်နေတဲ့ပလဝဝင်းကျင်ကဖြစ်တယ်လို့အိန္ဒိယမီဒီယာတွေကဖော်ပြထားပါတယ်။စစ်ပေးဆောင်မှုထွက်ပြေးကြတဲ့သူတွေဟာဗုဒ္ဓဘာသာဝင်တွေနဲ့ခရစ်ယာန်ဘာသာဝင်တွေဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မောင်တော်မြို့နယ်မှာရှိတဲ့ဘင်္ဂလီအများစုနေထိုင်ရာဒီပါရာရွာဟောင်းဝင်းကျင်မှာလက်လုံမိုင်းနှလုံးတွေ့ရှိခဲ့ပါတယ်။မြို့မှာအရှိတိုးရှက်ဟိန်နူရွာနဲ့ကလေးငယ်ရော့ချန်းကမနေ့ကနိုဝင်ဘာလ28ရက်နေ့မှာပစ္စည်းဟောင်းတွေလိုက်ကောက်စင်တိမ်နဲ့ပတ်ထားတဲ့အရာတခုကိုတွေ့လို့အကြောင်းကြားခဲ့ရမှာလုံခြုံရေးပူးပေါင်းတပ်ဖွဲ့ကစစ်ဆေးခဲ့ပြီးလက်လုံမိုင်းဖြစ်ကြောင်းတွေ့ရှိခဲ့ရတာဖြစ်ပါတယ်။အနီးဝင်းကျင်ကိုဆက်လက်ရှင်းလင်းရမှာနောက်ထပ်လက်လုံမိုင်းတစ်လုံးကိုတွေ့ရှိခဲ့ပါတယ်ခင်ဗျာ။ဒေတာဖွံ့ဖြိုးရေးအတွက်ပြည်내အတွင်းကထွက်ရှိတဲ့တန်ရန်ဇန္တာတွေခွဲဝေတုံးဆွဲခွင့်ရရှိရေးအတွက်ရခိုင်ပြည်내လွှတ်တော်မှအစိုးတင်သွင်းခဲ့ပါတယ်။ဒီသတင်းကိုတော့ MCN ရခိုင်ပြည်내သတင်းတော့မင်းမျိုးနယ်ကပေးပို့ထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ဟာတယံဇန္ဒာတွေအများအပြားထွက်ရှိတဲ့ပြည်နယ်တစ်ခုဖြစ်ပြီးဆင်းရဲနှပါတဲ့ပြည်နယ်တစ်ခုဖြစ်နေတာကြောင့်ဒေသဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစဉ်တွေကိုဆောင်ရွက်တဲ့အခါမှာပြည်နယ်အတွင်းကထွက်ရှိတဲ့တယံဇန္ဒာတွေကိုခွဲဝေသုံးစွဲခွင့်ရရှိရေးနဲ့ပတ်သက်ပြီးနိုဝင်ဘာလ28ရက်နေ့ကလွှတ်တော်မှာအစိုးတင်သွင်းခဲ့ပါတယ်။ရခိုင်ပြည်နယ်ကထွက်ရှိတဲ့တယံဇန္ဒာတွေကိုပြည်ထောင်စုအစိုးရကထုတ်ယူသုံးစွဲရောင်းချနေတာတွေအထက်ကရရှိတဲ့အကျိုးအမြတ်တွေကိုခွဲဝေသုံးစွဲခွင့်ရရှိရေးအတွက်လုတ်ပိုင်ခွင့်တွေထဲကခွဲဝေပေးဖို့ပြည်နယ်လွှတ်တော်မှအဆိုတင်ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့တခြားသောပြည်နယ်တိုင်းဒေသကြီးတွေနဲ့နိုင်ကျင်လိုက်ရင်ချွတ်ချုံကျနေတာကိုစိတ်မကောင်းွယ်တွေ့နေရပါတယ်။ထို့သောမဖွံ့ဖြိုးမတိုးတက်ဆင်းရဲမွတ်တင်မှုသံတရားတွေမှာရုံထွက်ဖို့အတွက်ရခိုင်ပြည်နယ်ကထွက်ချီတဲ့သဘာဝတရားစာရတွေထင်းမှရသင့်ရထိုက်တဲ့အကျိုးခံစားခွင့်အကျိုးအမြတ်ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်ခွဲဝေပြီးတော့အသုံးပြုခွင့်ပေးစေလိုပါတယ်။ဒါ့အပြင်ပြည်နယ်အသုံးစရိတ်အဖြစ်တည်ထောင်စုအစိုးရကရခိုင်ပြည်နယ်ကိုခွဲဝေပေးလျက်ရှိနေတဲ့နှစ်လိုက်ဗန္ဒဝင်မှာတနိုင်ငယ်လုံးအတိုင်းအတာရဲ့တင့်ရခိုင်နှုန်းမပြည့်တဲ့ပမာဏသာရရှိနေတာဖြစ်ပြီးဗန္ဒဝင်ခွဲဝေသုံးစွဲခွင့်တိုးမြှင့်ပေးဖို့လိုလားနေရတာပါ။ရခိုင်ပြည်နယ်အတွက်ပြည်ထောင်စုအစိုးရကခွင့်ပြုတဲ့နှစ်လိုက်ဗန္ဒဝင်စီခွဲတဲ့ပမာဏဟာမြန်မာတနိုင်ငံလုံးနှစ်လိုက်ဗန်ဒောင်းဝေရာထချက်ရဲ့တင့်ရနှုံတော်မရှိတဲ့ငွေကြေးပမာဏပဲဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဒုတိယဆင်းရဲဆုံးပြည်နယ်တစ်ခုဖွံ့ဖြိုးတိုးတက်ရဲ့အတွက်ဆိုပါဗန်ဒောင်းဝေခွေးတဲ့မှာအလွန်အမင်းနေပနေတာကိုတွေ့နေရပါတယ်ထို့ကြောင့်တိုင်းပြည်ဗန်ဒောင်းဝေကိုဖြစ်သိမ့်ပေးနေသောတဘာဝဇယံဇာရတွေအလျံပင်ခြေဝတဲ့ပြည်နယ်တစ်ခုအတွက်ရပါခွင့်ကိုပြည်ထောင်စုအစိုးရအနေနဲ့ပြန်လည်သုံးသပ်ပေးပါလို့လေးစားစွာတိုက်တွန်းလိုပါတယ်ရခိုင်ပြည်နယ်ဟာဖွံ့ဖြိုးတိုးတက်မှုနောက်ကျနေတဲ့အတွက်အလုတ်ကန်ချပါချင်းနေရဆွဲခေါ်သူတွေမြပြလာနေချင်းအလုတ်လက်မဲပမာဏမြင့်မားလာနေချင်းစားတဲ့ပြဿနာအရရက်ကိုရင်ဆိုင်ကြုံတွေ့နေရတဲ့အတွက်ဒေသဖွံ့ဖြိုးရေးအတွက်ပြည်နယ်အတွင်းကထွက်ရှိတဲ့တယံဇာရတွေရဲ့အကျိုးအမြတ်တွေကိုခွဲဝေသုံးစွဲခွင့်ရရှိဖို့တောင်းဆိုနေရတာဖြစ်ပါတယ်ခင်ဗျာ။ထိုင်းမြန်မာနယ်စပ်လမ်းတစ်ခုဖြစ်တဲ့တနင်္လာရီမောင်တော်လမ်းပိုင်းဟာ60ရာခိုင်နှုန်းပြစီနေပြီးနောက်နေ2018ခုနှစ်ဒီဇင်ဘာမှာအပီးဖောက်လို့မှာဖြစ်ပါတယ်ဖောက်လို့နေတဲ့အဲ့ဒီလမ်းဟာမြို့နယ်ဇက်ဂိတ်ကနေမောင်တော်အထိမိုင်120ရှေ့ပြီးညိတ်အမြာပိုင်းကွန်ပိုရေးရှင်းလီမိတက်ကထုံခါတဲဖြူနဲ့မောင်တော်အထိလမ်းအရှေ့48မိုင်ကျော်ကို BOD စနစ်နဲ့တာဝန်ယူဖောက်လို့နေတာဖြစ်ပါတယ်မြို့မြို့ရဲ့အဓိကထွက်ကုန်ဖြစ်တဲ့ငါးပစုံတွေကိုထိုင်းနိုင်ငံရနောင်းဈေးကွက်အစားဈေးကောင်းပူရတဲ့မဟာချိုင်ငါးဈေးကိုမောင်တော်နယ်ဇက်ဂိတ်ကနေတစင်တင်ပို့ရောင်းချနိုင်မှာဖြစ်ပြီးဒေသခံတွေရဲ့စီပွားရေးလူမှုရေးပုံမှုဖွင့်ပြိုးတိုးတက်လာနိုင်မှာဖြစ်ပါရခင်ဗျာအမေချစ်တဲ့ငြိမ်းချမ်းရေးကောင်းစဉ်နဲ့လူလူတော်အမရဲ့တရားနှစ်နှစ်ပြည့်မူနေပွဲကိုဒီဇင်ဘာလ3ရက်နေ့မှာကျင်းပမှာဖြစ်ပါတယ်အဲ့ဒီခန္ဓာကိုရန်ကုန်မြို့လမ်းမတော်မြို့မှာရှိတဲ့ရန်ကုန်ဘုတ်ပလာဇာမှာကျင်းပမှာဖြစ်ပါတယ်ငြိမ်းချမ်းရေးလမ်းစဉ်ဟောပြောပွဲငြိမ်းချမ်းရေးကဗျာရွတ်ပွဲနဲ့လူလူတော်အမလူလူဦးလာတို့ရဲ့စာအုပ်တွေကို20ရာခိုင်နှုန်းလျှော့ချပြီးရောင်းချပွဲတွေမှာပါဝင်မှာဖြစ်ပါတယ်။လူလူတော်အမဟာ1915နိုဝင်ဘာလ29ရက်နေ့မှာဖွားမြင်ပြီး2008ခုနှစ်အေဘီလ9ရက်နေ့မှာကွယ်လွန်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ MCN သတင်းဌာနကလည်းဒီကနေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။
နောက်နေ့မှာလည်းအခြားထူးခြားတဲ့ပြည်တွင်းကသတင်းတွေကိုစုစည်းတင်ဆက်ပေးမှာပါထုံးလင်းခဲ့တဲ့ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီးစင်းတွေကို www.mcntv.news နဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာဆိုရင်တော့ MCN TV News မြန်မာဝင်ရောက်ကြည့်ရှင်နေမှာဖြစ်ပါတယ် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီးစင်းတွေကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်ကတော့နေမင်းခါပါခင်ဗျာ